ရင်းနှီးကဘာကြီးမှာပဋိပက္ခဖြစ်နေတယ်ဆင်းရဲမွဲတေမှုတွေဖြစ်နေတယ်ငက်ပြတ်မှုတွေဖြစ်နေတယ်ကျမကြီးပဋိပက္ခတွေဖြစ်နေတယ်ဒုက္ခတွေတွေထွက်နေတယ်စစ်ပွဲတွေဖြစ်နေတယ်အများစုသောနိုင်ငံသည်အဲ့ဒီလူတွေအုပ်ချုပ်နေလို့ပဲအာဖရိကနိုင်ငံအကုန်တူတူပဲအာရနိုင်ငံအကုန်တူတူပဲအာရနိုင်ငံဆိုတာဒီမိုစီနိုင်ငံမဟုတ်ဘူးအများစုကအာနာရှင်တွေအာနာရှင်အကြီးစားတွေဆော်ဒီဆိုတာအာနာရှင်အကြီးစားဘယင်းအဲ့တော့ဒူဘိုင်းကစားအာနာရှင်ပဲဒါဘယင်းနေစော်ပွားတွေပြောစရာတော့မလိုဘူးအဲ့တော့ဒီမိုကရေစီဆိုတာပြည်သူဆန္ဒဒီမိုကရေစီဆိုတာပြည်သူတိုင်းပြည်သူတိုင်းအစိုးရလုပ်ခွင့်ရှိတဲ့နေရာဒီမိုကရေစီဆိုတာစစ်တပ်ကတို့လေးနှစ်တက်စရာမလိုဘူးလက်နက်ကင်စရာမလိုဘဲနဲ့နိုင်ငံရေးအာဏာကိုရတဲ့စနစ်ပြောချင်တာကပြည်သူကိုမျက်နာမူသောစနစ်ပြည်သူကိုချစ်သောစနစ်ပြည်သူကိုချစ်တဲ့လူအားမှာအသက်18နှစ်ရှိရင်လည်းလွှတ်တော်အမတ်လုပ်လို့ရတယ်အသက်30ပြည့်ရင်လည်းပြည်သူချစ်ရင်ဝန်ကြီးချုပ်လုပ်လို့ရတယ်ဘာမှသူ့မှာယာထုတွေပါနေလုံးတက်တွေမလိုဘူးပြည်သူချစ်ဖို့ပဲလိုတာပြည်သူလုံးတက်ဖို့ပဲလိုတာဘာဖြစ်လို့လဲဆိုတော့သူတို့ဒီစိတ်စေတာမှန်တယ်လုတ်ချင်တဲ့ဆန္ဒရှိရင် civil servants လို့ခေါ်သောအစိုးရဝန်ထမ်းဆိုတာရှိပြီးသားသူတို့ကဝန်ထမ်းတွေကိုလာအုပ်ချုပ်မှာလာအုပ်ချုပ်တဲ့နေရာမှာစိတ်စေတနာမှန်ဖို့လိုတာပြည်သူအတွက်လုပ်ပေးမယ်တိုင်းပြည်အတွက်လုပ်ပေးမယ်ငါကိုကြိုးမပါဘူးရသမျှငါလုံးသမျှအားလုံးဒီနိုင်ငံတော်အတွက်ပြည်သူတူးသည်ကျူးချင်းတွေအတွက်တိုးတက်ဖို့လုပ်ပေးမယ်ဖြစ်တဲ့အတွက်အသက်20ပဲအုပ်ချုပ်အုပ်ချုပ်အသက်18နဲ့ပဲအုပ်ချုပ်အုပ်ချုပ်အသက်30ပဲအုပ်ချုပ်အုပ်ချုပ်အောက်ကကနတော်ကပြည်သူဝန်ထမ်း civil servant တွေကနေပြီးတော့ဝိုင်းဝန်းသူတို့ရဲ့အတွေ့အကြုံများသူတို့ရဲ့ပညာများသူတို့ရဲ့လုတ်တက်များနဲ့ဝိုင်းဝန်းလှုပ်ဆောင်လိုက်တဲ့အခါမှာသူတို့ကအပေါ်ကနေ guideline နဲ့ကြပေးတာတိုက်ပြည်တွေတိုးတက်သွားတာအဲ့တော့ဒီမိုကရေစီဆိုတာအာဏာရှင်များအာဏာရှင်များရဲ့လက်ပါစီများ၎င်းတို့နဲ့ပူးပေါင်းပြီးတော့မတရားကြီးပွားနေတဲ့ခရိုနီများ၎င်းတို့ကို၎င်းတို့ကိုမှီကိုပြီးစားတောင်းနေတဲ့ဝါဒီများဝါဒသမားများနိုင်ငံရေးသမားများအရသာရောင်ဆောင်နိုင်ငံရေးသမားများအာဏာရှင်နိုင်ငံရေးသမားများအားလုံးအာဏာမရတဲ့စနစ်သူတို့တဲ့နိုင်ငံရေးအခင်းချင်းမှာနေရာမရှိတဲ့စနစ်သူတို့ရဲ့မီဒီယာတွေမှာနေရာမရှိတဲ့စနစ်သူတို့အတွက်သူတို့စကားအတွက်ပြောမယ့် platform မရှိတဲ့စနစ်ကိုဒီမိုကရေစီလို့ခေါ်တာဘာဖြစ်လို့လဲဒီမိုကရေစီဆိုတာပြည်သူပြည်သားများအဓိကပဲအခုလို့အကြက်ပေးကာလမှာဘသူကဒီမိုကရေစီဆန်တယ်ဘသူကပြည်သူ့အတွက်စေတနာရှိတယ်ဘသူကပြည်သူ့ကိုကယ်ဖို့စူးစမ်းနေတယ်ဘသူကပြည်သူ့အတွက်ပြောနေတယ်ဘသူကပြည်သူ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 ဆိုတာအခုမှပေါ်တာအနှစ်90တမိုင်းလုံး93နှစ်တမိုင်းလုံးလောက်သမားနေတွေတော်လိုင်းကြီးနေတွေအမျိုးစုံတွေပြောခဲ့တယ်ပြည်သူ့အတွက်တခုမှမရှိဘူးအဲ့ဒီတဲမှာမှာအခုလက်ရှိဒီအချက်တဲမှာဒီအချက်တဲကနေအဓိကပြည်သူတွေအခုလိုနေတာအောက်စီးခြင်းပဲအဲ့တော့ဒီအောက်ဆီဂျင်ကိုပြည်သူပြည်သားတိုင်းရအောင်မလုပ်ပေးနိုင်ဘဲနဲ့ဘယ်လိုလုပ်တိုင်းပြည်ကိုအုပ်ချုပ်မလဲအခုချိန်မှာပြည်သူပြည်သားများလုံနေတာကာကွယ်ဆေးပဲအခုချိန်မှာပြည်သူပြည်သားများလုံနေတာစာဝန်တွေရေးပဲအခုချိန်မှာပြည်သူပြည်သားများလုံနေတာဆေးဝါးပဲအခုချိန်မှာပြည်သူပြည်သားများလုံနေတာဝင်ငွေပဲအဲ့တော့အဲ့ဒီဝင်ငွေတွေကိုမိသားစုတိုင်းမူသားစုတိုင်းကိုထောက်ပံ့ပေးနိုင်ဖို့အစားအသောက်ဝင်ငှပေးနိုင်ဖို့မလုပ်ပေးနိုင်တဲ့လူကအားလားရှင်မင်းဒီချိန်မှာပြည်သူပြည်သားကအရေးကြီးဆုံးအငတ်ဘေးကာလဖြစ်တော့မှာစစ်ဘေးကာလဖြစ်နေတယ်ပြီးတော့အာနာရှင်ဘေးကာလဖြစ်နေတယ်ပြီးတော့တဘာဝဘေးအန္တရာယ်ဖြစ်နေတယ်ပြီးတော့ကျွန်တော်တို့ဒီယောဂဘေးကုဆက်ယောဂဘေးအကြီးကျယ်ခံစားနေရတဲ့ကာလဒီလိုကာလတွေမှာပြည်သူသားအမိပြည်သူသားအဖပြည်သူသားအဓိကဖြစ်ကြတော့မှာပြည်သူပဲအဲ့တော့အဲ့လိုအချိန်မှာပြည်သူတွေရဲ့ဆန္ဒတွေကိုဓာတ်လိုက်စော်ကားလိုက်တယ်ပြည်သူတွေရဲ့မဲတွေပြည်သူတွေကိုယ်တိုင်ဘဲပေးထားတဲ့မဲတပြားကိုပြည်သူတွေကဘဲပေးထားတဲ့မဲတပြားတွေမတရားပါဘူးမမျှတပါဘူးလိမ့်လေတယ်ဆိုပြီးတော့ပြောဆိုပြီးတော့ဖြက်စီးနင်းချေလိုက်တဲ့လူတွေဟာပြည်သူကိုနင်းချေလိုက်တာနဲ့အတူတူပဲပြည်သူကိုစော်ကားလိုက်တာနဲ့အတူတူပဲပြည်သူတွေပို့ပြီးတော့ရင်ထဲမှာနာကျင်စရာလုပ်လိုက်တာနဲ့အတူတူပဲပြောချင်တာကငါတို့မှာ equipment တွေရှိတယ်လက်နက်ရှိတယ်ငါတို့စကားတည်တာအမှန်
Naru di da aman, naru biar demi alu aman, naru lalu da aman, naru kain da ni ceyadua, biar jenah biar, lu jenah lu. So de, zaga tua la do, zaga miago ubri ke do biar tambi, lu jenah lu ni resen ni go jono ruah dolan ni da. So lu jenah ka, demokrasi sura, piadu adua masih be, piadu adua sura, bazaga mahu babu, ledu biar. Jenis itu dulu ane dah bale, wengui, alogai, sewa, oksigen, kagui si, kopi pogo memang biar ni abis dah mau tau ye, teh cuy, tapi itu dia masih mepi dulu ane dia acabe. Hello, di pi itu dia masih mepi ni dia kopi pogo memang biar ni abis dah mau tau ye gu, malu nai busu deka, itu soya sura pibu segurang ye dia ambil dong, biar je naga. Pidurego, di kopi pogo, mama biaya ni, api time mautu bu, macam apa? Kopi pogo, mama biaya mah piadaan piang lalu ni de, kopi pogo, mama biaya mah lurai lurai kusam buyang lalu ni de, ini dia mama, pidurego, terus ya sanda ya, terus potong ni de, terus ya lu aje de gu, api mah tuar ya lurai, alam kusam kusam lalu ni de, piang jangan ni pun de, jang ni pun de, atenya, yang ni tak kain de. Bani pun kain ni, atenya je bani mah, lude u tansi bing we tau kain ni, ini atenya je, oksigen ore u tansi bing lo kain ni, pidu lude u adu ba kain nade u lula lo kuen payar ni, pidu lude u, aku mesti jangan sama lah, zere u atenya pun kain ni, hello, kopi pogo, mama biaya ni api ada, papiau dua bu, kopi pogo mama biaya mah, tengcau nain bu. Takut mac, ni dia lawyer kan mac, mac piah be, alain nyari piah bi, kopi pogo mac piah piah ang, piadu dia mac kusai kusai ang, ujono soye, jono mesu tunggu ya wah jono dengi arah bida, bama pasan tansi ini kujara, oksigen o tansi ini kujara, zetua way ini kujara, cangtua ini kujara, zere mac. Macam macam ni ni, tuan yang kujara. Aro di luar ni, alu gua cila ye. Nengen dai, nengen dai ma, si tabi dah. Terus malu dia ye, terus siaga. Terus ye, jono ye, piatu asuya, lobi arah lah. Terus gua duit tabi dah. Terus di nengen mama ni ni dah, di nengen mama cipian ni dah, di nengen mama sah ni dah. Piatu asuya ni, piatu ni belum lobi dah. Agak long duit tabi dah. Alari alu gu lili shubi, piadu de alu gu makusai kusai aw, enai enai kopi po, wajan aku kanzai abi, enai enai oksigen lori buah, mayau ya aw pandi ni jara, mayau ya aw anari tengha jara, anari yuda jara, ini luri ga, piadu senago, pepe po cina cina ye de, ini luri ga, piadu dia senago, tiamu mulu piu ye de. Piotr deh, betul ke betul apa piotr anak birah dulu ni. Solo jenaga, piatu deh. Jangan piotr lupa aku kau kau si pon ini. Ujung nanti ada orang ini kau online kan ini mau kau kau si tu ni deh. Arah kali terus ya hari kau esok itu terus bukan dah ni yang mungkinnya yang cabi terus sekarang ni ada si tuh bini lah pihup ni ada. Arah nengen gaya seni seni ni aku cici pepiau ni dengan cupang ni dah. Kau bi kau esok itu yang cakui masih. Kau bi kau esok itu nengen dah mah ayebo terlalu tara. Biduga mah bidu sekarang mah gue cie tenane yang cakui masih. Arah aku terus letih mah. Tolong dia pilih dia segan dia, online kan dia cawnya bi kau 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 wajib tu kau nanti ingat tunggu ini cawnya bi tobi bu lom ni dia sura dia. Allah amatan luda masih ada luya mian. Kau bi kau wajib tu, atau cawbi, cibo acana jenjar dia, matu loba mian. Luda mian kau jinbi, atau ciri luda yade yade dia kau wajib tu. Mimi tu, acau amian tu, acau amian tu. Atung cha ni de, cibuah cini jare, ana yu ni jare, dunia ye loya be.
ကိုဗစ်ကာကွယ်ဆေးဆိုတာဘယ်နိုင်ငံမှမရောင်းဝယ်မရှိဘူးဘယ်မှမစီးပွားရေးအသုံးချခွင့်ကိုမရှိတာကဘာကြီးမှာလူရေ 3-5000 ကျော်ရှိနေတာဒီလူရေ 3-5000 တို့အကုန်ထိုးပေးရအောင်မှာထိုးပေးပြီးမှသာလင်းဒါတွေကအယောင်းဝယ်ဆိုတာလားမှာ